Hello မိတ်ဆွေတို့အားလုံးပဲမင်္ဂလာပါဒီ channel ကတော့ ISP မိတ်ဆွေတွေအတွက်အင်္ဂလိပ်စာကိုပို့ပြီးတော့တိုးတက်အောင်မြန်မာလိုပဲရိုးရှင်းထိရောက်စွာ sharing လုပ်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ဒါကြောင့်မိတ်ဆွေရ ISP မယ်ဒါမှမဟုတ်ရင်လည်းစာမေးပွဲတော့မဖြေသေးဘူးနာမည်ကိုရဲ့အင်္ဂလိပ်စာ level ကိုတိုးတက်ခြင်းနဲ့ vocabulary တွေပို့ပြီးတော့များများကြွယ်ကြွယ်ဝဝသိခြင်းနဲ့ဆိုရင်တော့ဒီ channel ကို like and subscribe လေးလုပ်ထားပြီးပါအောင်နော်အဲဒီနေ့ကျမတို့ဆက်သွားမယ့်အကြောင်းအရာကတော့ fall through ပေါ့နော်ဒါဒီအကြောင်းအရာမသွားခင်မှာရှေ့ကဗီဒီယိုအစာလေးတွေနည်းနည်းလောက်ပြန်နှွှေးရအောင်เนาะကျွန်မအမြဲတမ်းအတန်းထဲမှာရောအမြဲတမ်းပေါ့เนาะစာသင်တဲ့အခါကျရင်အမြဲတမ်းစာလေးတွေကိုပြန်ပြန်ပြီးတော့နှွှေးပေးပါတယ်ရှေ့တစ်ခုနောက်ဆုံးဗီဒီယိုမှာတော့ကျွန်မတို့ဘာတွေအကြောင်းပြောခဲ့သလဲဆိုရင်ဘာတွေပြောခဲ့ပါလိမ့်ဆိုတော့ renovate လုပ်တာဟုတ်တယ်မလားเนาะ renovate လုပ်တာ renovation ဟုတ်တယ်မလားเนาะ renovate လုပ်တာကျမတို့ do up လို့လည်းခေါ်တယ် renovate လုပ်တာအော်ပြောရင်းနဲ့ do up မှာတခြားအဓိပ္ပာယ်တွေလည်းရှိသေးတယ် do up the shoe lace เนาะအဲ့ဒါဆိုရင်ဒါအဲ shoe lace ကဖနက်ကျိုးချီတာဟုတ်ပြီเนาะအဲ့ဒါဆိုရင်လည်း do up နဲ့သုံးတယ် do up ကိုအဲ့ဒီဟို renovate လုပ်တာအပြင်တခြားဟာအနေနဲ့သုံးတာကိုပြောတာပါเนาะတခြားအဓိပ္ပာယ်တွေရှိတာကိုပြောတာပါနောက်တစ်ခုကဥမာကျည်သီးတက်တယ်ပေါ့နော်အဲ do up the shoe lace ရေနောက်ပြီးတော့ဗာသုံးလို့ရသေးလဲအဲ do up the shoe lace မှာဟိုပါလေနင်းနင်း sorry shoe lace လို့သွားမယ် do up the shoe laces နော်ဒီလိုလဲသွားတယ်အဲ့ဒါကိုတခါတည်း verb အနေနဲ့သုံးရင် lace up shoes လို့လဲတခါတည်းသုံးတယ်ဟုတ်ပြီနော် lace တစ်လုံးနဲ့ပြောရင်တော့ဇာဇာကိုပြောတာသိရမလားကျွန်တော်တို့ cotton တို့ cotton ဆိုချီလေနော် silk silkပိုးတယ်လေဟုတ်တယ်မလားနော်အဲ့တော့ list တစ်လုံးနဲ့ပြောရင်တော့ဇာကိုပြောတာဟုတ်ပြီနော်ဟိုကကြတော့ဖက်နှက်ကျိုးချီတာကိုနော် list up shoes ဒါမှမဟုတ်ရင်လည်း do up the shoe laces နော်ဒီလိုသုံးပါတယ်ဟုတ်ပြီနောက်ပြီးတော့ do up the button ဆိုရင်ဒါကျည်သီးတက်တာကိုပြောတာဟုတ်ပြီနော် okay နောက်ပြီးတော့ဗာပြောခဲ့သေးလဲဆိုတော့ fast and furious ဆိုပြီးတော့ရုပ်ရှင်နဲ့တွဲပြီးတော့နော် furious အကြောင်းပြောခဲ့သေးတယ်ဒါတော့သာထွက်တာနော်နောက်စောင်းတာ tilt တို့နောက်တစ်ခါcrooked เนาะอะไรပြောခဲ့တယ်ဟုတ်တယ်မလားเนาะနောက် kimmy da sophisticated မမီလားเนาะ sophisticated idea ဟုတ်တယ်မလားเนาะ she is sophisticated เนาะ kimmy ဆံပြတာဒါမျိုးတွေနောက်တစ်ခါ swarm เนาะ swarm ကိုလည်းပြောခဲ့တယ် swarm ကဒါပြည်နေတာเนาะများနေတာဟုတ်တယ်မလားเนาะအလုပ်တွေနဲ့ပြည်နေတာဟုတ်တယ်မလားเนาะဒါမျိုးတွေအနေနဲ့သုံးခဲ့ပါတယ်ဥပမာ swarm with work ဟုတ်တယ်မလားเนาะ I'm swarm with work เนาะဒါမျိုးတွေသုံးခဲ့တယ် I am swamped swam with work เนาะဒါတွေပြောခဲ့ပါတယ်ဟုတ်ပြီအဲ့တော့ဒီနေ့အတွက်ကတော့အသစ်သွားလိုက်ရအောင်ဒီနေ့အတွက်ကဘာလဲဆိုတော့ fall through ဆိုတာ plan နေအစီအစဉ်နေပြတ်သွားတာကိုပြောတာဟုတ်ပြီเนาะအဲ့ဒါ fall through ဒီမှာကြည့်အောင်เนาะ what's wrong bob what's wrong လို့မသုံးညင်တခြားစလုံးအနေနဲ့ what's wrong နေရာမှာ what's the matter ဟာလာเนาะဘာဖြစ်လို့လဲ what's the matter what's wrong เนาะဒါတွေနဲ့တူတူပါပဲသုံးလို့ရပါတယ်အဲ့တော့ဘာပြောလဲဆိုတော့the Grand Hotel ordered 200 lamps but they closed so the order fell through ဟုတ်တယ်မလားနော်ဒီမှာဆိုရင် order တော့မှာထားတယ်ဒါပေမဲ့ဒီမှာเนาะဒီ hotel ပိတ်သွားတယ်ပေါ့ဟုတ်တယ်မလားနော်အဲ့ဒါလေးကျမတို့ဒီမှာလည်းရှိကြတာပဲเนาะ hotel ပိတ်သွားတယ်ဆိုတော့အခုမြန်မာပြည်မှာဆိုလဲဘာတွေဖြစ်နေလဲလုပ်ငန်းစုတော်တော်များများကเนาะပိတ်သွားကြတယ်ဟုတ်တယ်မလားနော်အဲ့ဒါဆိုရင်ကျမတို့က factory ဥမာထားပါတော့စိတ်ယုံပိတ်သွားတယ်ဆိုရင် factory closures closures ဟုတ်ပြီနော်နော် factory closures affect တခါတည်းထပ်ပြောမယ်ဆိုရင် affect the poverty rate ဟုတ်တယ်မလားနော် affect လို့သုံးမဲ့အစား factory closures increase ပေါ့နော် increase the poverty rate နော် poverty rate ကိုပို့ပြီးတော့များသွားစီတယ်ပေါ့ရလားဒါမှမဟုတ်လေဒီလိုသုံးလို့ရတယ် factory closures can cause နော် cause can cause the poverty rate နော်ဒီလိုသုံးလိုက်ရတယ် closure ဆိုစိတ်ယုံပိတ်သွားတာကိုပြောတာနော်အဲဟိုအောင်ကြတော့ဘယ်လိုခေါ်တာလဲဒီပေါင်းဒီဝါလီခံသွားတာလीဟုတ်တယ်မလားဒီဝါလီခံတာကိုကြတော့ကျမတို့က bankrupt လို့ခေါ်တယ်နော် bankrupt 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 ဟုတ်ပြီနော်ဒါလူကိုပြောတာဟုတ်ပြီနော်နောက်ပြီးတော့ adjective အနေနဲ့ရောဒီဟိုအနေနဲ့ရောတူတူပဲပေါ့နော်အဲ့တော့ထပ်ပါတော့နော် they go bankrupt အကျွေးမဆက်နိုင်မင်းနဲ့ဒီဝါလီခံသွားတာ they go bankrupt နော်အဲ့လိုသုံးတယ်နော်အခုဆိုရင်ဒါကျမတို့နိုင်ငံမှာဆိုရင်ဒါ bankrupt နော် noun အနေနဲ့သုံးတယ်ဆိုရင် bankruptcy တွေများနေတာပေါ့နော် bankruptcy နော် bankruptcy နော်ဟုတ်ပြီ
okay ဒါဆိုဒါဒီဝါလီခန္ဓာကိုပြောတာပါ close နဲ့လည်းတူတူပဲပေါ့နော်ဒီမှာဆိုရင် order အလုံး200လာမှာထားပေမဲ့အဲ့ဒီ hotel ကဒီမှာပိတ်သွားပြီနော်ပိတ်သွားပြီဒါကြောင့်မို့လို့နော်အဲ့တော့ the order fell through အလုံး200တော့မရောက်ရမယ့်ကိစ္စအဲ့ဒီအစီအစဉ်ပြတ်သွားတယ်ပေါ့နော် our trip fell through because we couldn't get a hotel reservation ဟုတ်တယ်မလားနော် hotel booking မရလို့နော်ပြတ်သွားတယ်ပေါ့ if we don't answer all the clients questions the sale may fall through နော် client စီမိတဲ့မိကွန်းတွေကိုမဖြေနိုင်လို့ရှိရင်အယောင်းတွေကျသွားမယ်ပေါ့နော်အယောင်းတွေလောက်ထားတဲ့အစီအစဉ်တွေကျသွားမယ်ဆိုလိုတာအယောင်းတွေကျသွားမယ်ပေါ့နော်အစီအစဉ်တွေပြတ်သွားမယ်ပေါ့နော်အယောင်းအစီအစဉ်တွေပြတ်သွားမယ်ပေါ့နော်ဟုတ်ပြီနောက်တစ်ခုကြည့်အောင်နောက်တစ်ခုကကျတော့ဗာလဲဆိုတော့ enlarge ကကျမတို့အကြီးချဲ့တာကိုပြောတာတိုးချဲ့တာအကျဲချဲ့တာဟုတ်ပြီနော်အဲ့ဒါမျိုးတွေသုံးတယ်ဆိုတော့ဒီမှာကြည့်အောင် who is this ဒါဘယ်သူလဲဆိုတော့ my new girlfriendI enlarged the photo. Now I can see her better. ဒီမှာပုံကြီးအောင်ချက်ထားတယ်ပေါ့။နော်အဲ့လိုသုံးထားတယ် If we enlarge the kitchen, I will have more space to cook. နော်ချက်ဖို့နေရာပိုကျဲသွားမယ်ပေါ့။ kitchen ကိုချက်လိုက်။ Reading can enlarge your vocabulary. ဟုတ်ပြီနော်။ The vocabulary တွေပိုကောင်းလာမယ်ပိုတိုးလာမယ်ပေါ့နော်။ If the text on your computer monitor is too small, you can enlarge it by changing the type size. Font size ကိုပြောရဟုတ်ပြီနော်။ရမလားနော်။ Okay စကြည့်အောင်နောက်တစ်ခုက drag ကကြတော့ drag နော် drag ဆွဲတာကိုပြောတာ။ဟိုဆေးသုံးတဲ့ဟာကြတော့ drug အဲ့ဒါ c d r u g အတန်လည်းမတူဘူးနော် drug ဟိုဟာက d r u g ကျမတို့ phonetics သင်္ကေတမှာဆိုရင်အာနေုံဒီဟာ phonetics သင်္ကေတမပေါ့ဒီ keyboard ကဒီလိုလေးဒီလိုပုံစံလေးနဲ့ဟာလေဟုတ်တယ်မလားနော်ဆေးထိုးအပ်လေးလိုလေး drug ဟုတ်တယ်မလားနော်ဆေးဝါးကိုပြောတာဥပမာထားပါတော့အဲ drug ကမူးယစ်ဆေးကိုလည်း drug လို့ခေါ်တယ်နော်ဥပမာဘာတွေပြောလို့ရလဲ a drug addict ဟုတ်တယ်မလား addict a d d i c t addict ဟုတ်ပြီနော်ဒါဆိုဒါဟောပေါ့ဆေးဆွဲနေတယ်လူ addict ကဆွဲလန်းတာလीနော် i'm addicted to you နော်ခေတန်လေးပါတယ်နော်အလဲမှာ i'm addicted to you အဲဆိုဆွဲလန်းနေပါတယ်လို့ပြောတာဟုတ်တယ်မလားနော်နောက်တစ်ခါဥပမာထားပါတော့နော်မူးယစ်ဆေးဝါးတွေတရားမဝင်သေးတယ်ဆိုရင် drug trafficking နော်လူကုန်ကူးတာဆိုလဲဒါ human trafficking လေဟုတ်တယ်မလားနော်ဆိုတော့ဒီကနေသွားပါတယ်နော်ဆို drug ဒါကကြတော့အဲ့ဒါမဟုတ် drug ဆွဲတာအဲ့အသံအဆောင် drug ဆွဲတာပုံမှန်ဆိုကြည့်လိုက် drug so don't drag that box along the floor it's dirty နော်အဲ့လိုမဆွဲဝါနဲ့ဟိုမှာညစ်ပတ်ကုန်မယ်နော်နော်ညစ်ပတ်နေတယ်ပေါ့နော် She dragged the sofa to the living room. ဆွဲသွားတယ်ပေါ့ခုံကြီးကိုဆွဲသွားမရွှေ့ရမဟုတ်ပဲဆွဲရွှေ့သွား The wheels on my suitcase broke. နော်ဆိုတော့ suitcase က wheels တွေပြုတ်ထွက်သွားတယ်ပြတ်သွားတယ်ပေါ့နော်ပြတ်သွားတယ်ပေါ့ဒီမှာတော့ broke. So I had to drag it along the ground. အဲ့တော့မြေကြီးပေါ်မှာပဲဒီတိုင်းဒီရွတ်တိုက်ပြီးတော့ဆွဲခဲ့ရတယ်ပေါ့နော်ရမလား Okay နောက်တစ်ခုကကျတော့ဗာလဲဆိုတော့ efficient ဆိုတာကျမတို့ကလေကျွမ်းကျင်လာတယ်ပို့ပြီးတော့အဆင်ပြေလာတယ်အဲ့ဒါမျိုး efficient လို့ခေါ်တယ်ပုံမှန်ကြည့်အောင် loading the truck that way is slow and difficult ဒီလိုပုံစံမျိုးနဲ့တင်နေခက်တာပေါ့ဟုတ်တယ်မလားခက်တယ်နှီးတယ်ကြားတယ် this way is more efficient ဒီလိုလေးဆိုပို့ပြီးတော့အဆင်ပြေလွယ်ကူချောမွေ့သွားတယ်အဲ့ဒါမျိုးပြောတာညာလိုက်ကျွမ်းကျင်တာကိုလေ efficient လို့ခေါ်ပါတယ်ဒါကြောင့်မလို့အောက်မှာကြည့်အောင် I have a very efficient secretary She organizes her time well and works fast. ဆိုတော့အရန်ကိုကျွမ်းကျင်တဲ့ secretary ရထားတယ်။အချိန်ကို organize လုပ်နိုင်တယ်အလုပ်လုပ်တာလည်းမြင်တယ်။နော်ကျွမ်းကျင်တဲ့တော်တယ် efficient. အကုန်လုံးမှာသုံးတယ် secretary မှမဟုတ်ပဲ she is an efficient teacher. She is an efficient CEO. အဲ့ဆက်ပြီးပေါ့နော်ဒါမျိုးပြောတာ။ဟုတ်ပြီနော် efficient ဖြစ်တာ။ဟိုမှာကျမတို့အခု computer တွေနဲ့သုံးလာတော့ပို့ပြီးတော့ efficient ဖြစ်လာတယ်ဟုတ်တယ်မလားနော်အဆင်ပြေလွယ်ကူချောမွေ့ပို့ကျွမ်းကျင်တာတွေအကုန်လုံးသုံးတယ်Singapore has an efficient public transport system. You can go anywhere quickly and easily. ဟုတ်တယ်မလားနော်သူတို့စီကလမ်းမဆက်သွယ်ရေးအခြေအနေတွေကဒါဘယ်လိုပြောမလဲအဆင်ပြေတယ်နော်အဆင်ပြေတယ်ပေါ့နော်အဲ့တော့ဘယ်ဘက်ဖြစ်ဖြစ်သွားလို့လွယ်တယ်နော် Detour ကလမ်းလွဲကိုပြောတာကျမတို့ရှိတယ်မလားဒီလမ်းကနေမသွားနဲ့ဒီလမ်းကရှေ့ကပြင်နေလို့ဟုတ်တယ်မလားနော်ဟိုဘက်လမ်းလွဲကနေသွားဆိုတာ Detour ဟုတ်ပြီနော်detour ရှောင်းလန်းပေါ့နော်အဲ့လိုပြောရမှာနော် okay အဲ့ဒီမှာဆိုရင်ဗါရဲလေ there was an accident here so this way is blocked နော်ဒီမှာလမ်းပိတ်နေ so that's okay I can make a detour here ဒီကနေသွားလိုက်မယ်လीဒီပြောတာ
Philip was late getting to work because there is a detour in the road. လမ်းပုံမှန်လာနေကြလမ်းမဟုတ်ဘဲနဲ့ကိုယ်ပတ်ပြီးအဝေးရနေနော်ရှောင်းလန်းနေလားလို့နောက်ကြတယ်။ I made a detour on the way home to buy some vegetables. ဟင်းဒီဟင်းရွက်ဝင်ဝဲဖို့ဥမထားပါတော့အကြောင်းကနေအိမ်ကိုတက်မပြန်မဲနဲ့ဟုတ်တယ်မလားနော်ဈေးထဲကိုဝင်နေရတယ်ဆိုတာဟိုဘက်လမ်းကနေပြန်နေရတယ်ဟုတ်တယ်မလားနော်ဈေးထဲကိုဝင်နေရတယ်နော်တခြားကနေကိုယ်ပတ်ပြီးတော့ပြန်လာရတယ်ပေါ့ဒါကိုသုံးတာရလားကျမတို့မြန်မာပြည်မှာဆိုလေတခြားနေမီတွေတော့မသိဘူးရန်ကုန်မှာဆိုတော့မိုးရင်းဆိုရင်ရေကြီးတာလေနော်ရေကြီးတာဘယ်လိုပြောလဲ flat ဟုတ်တယ်ဒီခါလေး flat ဖြစ်နေလို့ကိုယ်ရှောင်ပြီးသွားနေရတာလေဟာလာအဲ့တော့ we have to make a detour round the flat ဟုတ်တယ်မလားနော် flat ကြီးကိုယ်ရှောင်ပြီးတော့နော်လမ်းလွှဲရနေသွားရတယ်ပေါ့နော် make a detour နော်သုံးတယ် make a detour ဟုတ်ပြီနော် make a detour တွဲမှတ်မယ်နော် make a detourဟုတ်ပြီနောက်တစ်ခါ slam ကကြောင်ဝုံငနေတကားတွေပါတယ်စောင့်ပိတ်တာနော် slam now bob please don't slam the door sorry and ဝုံငနေပိတ်လိုက်လို့ဟုတ်တယ်မလားနော် I accidentally slam ကဝုံငနေလို့နော်ဟိုဘယ်လိုပြောမလဲစောင့်ပိတ်လိုက်တဲ့အတန်နေမနော်ဝုံငနေဒိုင်းငနေအဲ့လိုဟာတွေကိုတုံးတာပေါ့နော်တစ်တာတွေပါတယ်ဒုံငနေပိတ်လိုက်တယ်ပေါ့ဒါဆိုလဲ slam ပဲနော် so I accidentallyslammed the car door on my finger. It was painful, no? တကားဆောင်ပိတ်လိုက်မိတယ်နော်လက်ချောင်းညက်သွားတယ်ပေါ့လက်ညက်သွားတယ်ပေါ့နော်ငါလိုက်တာဟုတ်တယ်မလားနော် There was a strong wind and suddenly the door slammed shut. ဆိုတော့လေရမ်းတိုက်ပြီးတော့တကားကြီးကဝုန်းဆိုပြီးတော့ပိတ်သွားတယ်ပေါ့နော်ညမ်းလိုက်ပြီးတော့ဥမာဖုန်းကိုလေစိတ်ဆိုးပြီးတော့လေဟလာဖုန်းကိုဆောင်ပြီးတော့ charge လိုက်တာအဲ့ဒါမျိုးဆိုလဲဒါနော်ထားပါတော့ dead slammedthe slam down ပေါ့နော် slam down the phone ရလားဒါမှမဟုတ် slam the phone down တုံးနေရတယ်ဘာမှမဖြစ်ဘူးနော်ဝုန်းငနေစပွဲပေါ်ကိုသူကပြစ်တင်လိုက်တယ်ဆိုရင် she slams the box မဟုတ်နော် box or the box she slams the box on the table နော် box နော်အတန်က dog dog box doctor ဒေါက်တာမဟုတ်နော် doctor ခေတ္တပါမယ်နော်ဒီမှာဆို doctor ခုနအaddicted ဟုတ်ပြီနော်ခေတံနေပါမယ်နော် success နော်ဒါလည်းရှိမှလဲခဏခဏတော့ပြောပြသားဆိုတော့သိနေလောက်ပါနော်ဟုတ်ပြီအဲ့ဒါ slam ဟုတ်ပြီနော်ဆိုတော့စက်ကြည့်အောင်အော်ဒါဆိုရင်တော့ဒီနေ့အတွက်ဒီဘိုင်းလေးပြီးပါပြီကျမတို့ဒါလေးလို့ပြီးပြီးတော့ comment တွေမှာရေးထားခဲ့ပြီးပါအောင်နော်ဟုတ်ပြီနော် okay ဆိုတော့ဖြည်းဖြည်းလိုက်ကြည့်ခဲ့ပါဒါဆိုရင်တော့ကောင်းကောင်းရလာလိမ့်မယ်စီစဉ်နေပြတ်သွားတာကို fall throughအလားပြီးတော့ချဲ့ပြီးတော့ကြည်တာတို့ပုံကြီးချဲ့တာချဲ့ပြီးတော့လှုပ်တာတိုးချဲ့တာအကျဲချဲ့တာဒါတွေဆိုရင် enlarge ဒီရိုက်တိုက်ဆွဲတာ drag ဟိုဟွာဆေးရကြတော့ drug ဆေးဆွဲတာကိုလည်းသုံးတယ်ဥမာကျမတို့ဒီမှာဆိုရွှေအိုးတို့ဘာလို့ဆို drug store ဟုတ်တယ်မလားနော်ဆေးဆိုင်ကိုလည်း drug ဟိုဟာ drug ဆေးထိုးအပ်နဲ့ drug ဟုတ်ပြီနော်အဲ့လိုလေးတွဲမှတ်ထားလိုက်ဟိုဘက်ကအသံ drug ဒါကကြတော့ drag ဒီရိုက်တိုက်ဆွဲတာနောက်ပြီးတော့ကျွမ်းကျင်တာဘာညာ efficient ကျွမ်းကျင်တာအဆင်ပြေတာနောက်လမ်းလွဲရနေသွားတာ make a detour မှတ်မိတယ်နော်နောက်တကားစောင့်ပြီးပိတ်တာဒုံငနေဒိုင်းငနေလောက်တာတွေက slam နော်ဟုတ်ပြီဒါဆိုတော့ရလောက်ပါပြီနော်ဟုတ်ကဲ့ဒီဗီဒီယိုလေးကမိတ်ဆွေတို့တစုံတရာအကျိုးရှိတယ်ဆိုရင်တငယ်ချင်းတွေတခြားမိတ်ဆွေတွေလည်းသိအောင် channel လေးကို share ပြီးတော့လုပ်ပေးခဲ့ share လုပ်ပေးခဲ့ပါအောင်နော်โอเคဟုတ်ကဲ့ bye bye